ယူကရိန်းနိုင်ငံအရှေ့ပိုင်းမှာရှိတဲ့မြို့နှမြို့ဟာတေမင်းမြို့တွေလို့ဖြစ်လာပြီလို့ဇီလန်စကီကပြောလိုက်ပါတယ်။နိုင်ငံအရှေ့ပိုင်းမှာရှိတဲ့အမော်မြို့နှမြို့ဟာရုရှားတပ်တွေအင်အားဟာမိမိတို့တပ်ဖွဲ့ဝင်တွေထက်တာလုံးများပြားနေတာကြောင့်အဲ့ဒီမြို့တွေဟာတေမင်းလို့ဖြစ်လာပြီလို့ယူကရိန်းသမ္မတဇီလန်စကီကပြောပါတယ်။စီဘာရိုဒိုနက်မြို့အတွက်နှစ်ဖက်တပ်တွေဟာလမ်းမတွေပေါ်မှာတိုက်ခိုက်နေရပြီးလက်နက်ကြီးတွေနဲ့ပစ်ခတ်နေပါတယ်။အဲ့ဒီမြို့မှာတိုက်ပွဲတွေပြင်းထန်နေပြီးအနီးအနားမှာရှိတဲ့လိုင်စီဂျန်မြို့မှာလည်းရုရှားတပ်တွေဟာအင်အားများနေတာကြောင့်အဲ့ဒီမြို့နှစ်မြို့ဟာတော်တော်လေးကိုအခြေအနေဆိုးဝါးနေတယ်လို့စီလန်စကီကပြောပါတယ်။မဟာဗျူဟာရရေးပါတဲ့အဲ့ဒီမြို့နှစ်မြို့သိမ်းပိုက်ခံရမယ်ဆိုရင်ယူကရိန်းရှေ့ပိုင်းလူဟန်ဒေသတစ်ခုလုံးရုရှားတပ်တွေဖြန့်ကျက်နိုင်တော့မှာဖြစ်ပါတယ်။မလအတွင်းကီမြို့တစ်ဝိုက်ကနေဆုတ်ခွာလာခဲ့ပြီးနောက်ရုရှားတပ်တွေဟာယူကရိန်းရှေ့ပိုင်းဒွန်ဘတ်ကိုသိမ်းပိုက်နိုင်ရေးပြောင်းလဲအာရုံစိုက်နေပေမဲ့မကြာခင်တရင်ပတ်တွေကအဲ့ဒီဒေသတွေမှာရုရှားထိုးစစ်အရှင်လျှော့လိုက်ပါလေရုရှားတပ်တွေတာလုံးအင်အားနဲ့တိုက်ခိုက်နေပေမဲ့မိမိတို့တပ်တွေဟာအဲ့ဒီမြို့မှာခြေကုပ်ယူထားရတဲ့ဖြစ်ပြီးအခွင့်အာဏာပြန်လည်တိုက်ခိုက်နေတယ်လို့စီလန်စကီကပြောပါလေအနီးနောက်မှာရှိတဲ့လိုင်စီဂျန်မြို့မှာလည်းလက်နက်ကြီးတွေကြီးတွေအဆက်မပြတ်ကျနေပြီးလူနေအဆောက်အုံတွေတိုက်ခိုက်ခံနေရပါလေရုရှားတပ်တွေကလူဟန်ဒေသတစ်ခုလုံးနီးပါးအပြင်အနီးနောက်မှာရှိတဲ့ဒိုနက်ဒေသရဲ့အစိပ်ပိုင်းများစွာကိုလည်းလောလောဆယ်ထိန်းချုပ်ထားပါလေအဲ့ဒီဒေတာနှစ်ခုဟာနိုင်ငံအရှိပိုင်းဒွန်ဘတ်ဒေတာကိုဖွဲ့စည်းထားတဲ့ဒေတာတွေဖြစ်ပါတယ်။